အားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ရဲ့ ကြားတွေကတိုင်းငင်းပါဘောနော်ဒီစစ်ကောင်စီနဲ့တိတိမှုဖြစ်တဲ့ဒီချင်းတိုင်းရင်းနေတယ်မှာဘောနော်ဒီဘက်မှာကတော့ 好比那在人的部分里面啊，没有来呢。谁搞这个半部里头？印尼啊，一地震嘛，不要脸。尼马路都呢，大家那边都说一片片木木林木地，看下米说的上巴黎吧，喏，伊拉在这里搞嘛的，喏。哎嘛，肯定嘛，伊拉的，喏，嘛，多一片路亚巴的。哎咯，印尼啊，尼马比古半部里的，喏，啊，库钦比尼的，特别的，尼马十三里算印尼啊，勒看米边边布边的，蛮多的，喏，40、40的，勒米，喏，亚那几十的，喏，啊，库表面算的。 ဒီဘက်ထဲမှာဆစ်ရှုံးပြီဆိုတော့အိန္ဒိယထဲမှာပြပြပုံးနေပေါ့နော်ဒီတော်လိုက်တတ်သားတွေကလည်အေးသူများနိုင်ငံပြတ်သွားပြီဖြစ်တဲ့အတွက်သွားပြီးတိုက်လို့မရတော့ဘူးနော်အဲ့တော့အိန္ဒိယရဲ့အကာအကွယ်တွေသူရရှိနေတာပေါ့နော်အဲ့ဒါအဲ့ဒီအတွက်ဒီမှာဆောင်းပါးလေးထုတ်ထားတာပေါ့နော်ဆက်ပြီးတော့ရည်တီချက်မှာပြောင်းမှုဆိုရင်တော့ပြည်သူလူထုနဲ့တိုင်းရင်းသားပြည်သူတွေရဲ့အဖြစ်ပေးမှုမလွဲမသွေ
ဒီမှာကျွန်တော်တို့ကြည့်ရမယ်ဆိုရင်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 ဒီမှာကျွန်တော်တို့ကြည့်ရမယ်ဆိုရ
ချို့ရလက်တွေချိုးချီကြတယ်မှာမြို့သူတွေလည်းပါတယ်ကလေးလည်းပါတယ်ဗျာဒီဘောင်လာကြတော့ဆက်နေရမှာတော့မကျုံဘူးလူ300ဒီနေ့ချဖမ်းခံရတယ်ဒီကတော့အခုအပိုင်းပေါ့နော်စစ်ပိုင်းမှာတော်တော်လေးဆော်ရမယ်ပေါ့နော်အနိုင်ရမှုတွေတော်တော်များနေတယ်ဘယ်လိုလဲပလန်အဆင်ပြေလို့မရတယ်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မြိုင်ပကဖတပ်ဖွဲ့ဝင်များစုဖွဲ့လေးချင်းမှုတင်းနှန်းဆင်းပွဲနဲ့လက်နက်တပ်ဆင်ခြင်းအခမ်းအနားပြုလုပ်ပါတယ်တဲ့အဲ့တော့တည်ရဲ့လက်နက်တပ်ဆင်ခြင်းအခမ်းအနားပေါ့နော်ပုံလေးကိုကျွန်တော်တစ်ချက်ကြည့်လိုက်အောင်ပေါ့နော်ဒီမှာပေါ့နော်ရဲမဲကောင်းပါတယ်နော်နောက်ထပ်အရေးသွေးပြည့်မီတဲ့တော်လိုင်းတပ်သားတစ်ဒီမွေးထုတ်ပြီးတဲ့တင်းနှန်းကြောင်းပေါ့နော်တော်လိုင်းအတွက်ပြန်ပြီးတော့အားပြည့်မဲ့အရာတွေဖြစ်ပါတယ်နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကိုကျွန်တော်တို့ကြည့်မယ်တခိတကတင်ထားတဲ့ဟာပါတော့တီတီမျိုးနဲ့တိုင်းရင်းကျေးရွာရှိစစ်ကောင်စီစခန်းကိုချင်းတော်လိုင်းတပ်ဖွဲ့များတိုက်ခိုက်သိမ်းပိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်30ဦးသေဆုံးပြီးလက်နက်ခဲများသိမ်းဆည်းရမိပေါ့နော်ဒါကတော့ခုနပထမအဦးဆုံးသူသေဆုံးမှုစီးရင်းထဲမှာလည်းရေးထားတယ်ပေါ့နော်ဒီတိုက်ပွဲမှာပဲကြာသွားတာဖြစ်ပါမယ်နော်ဒီတော်လိုင်းရဲ့သတားတွေပေါ့နော် PDF တွေ6ယောက်ရှိတယ်ပေါ့နော်ကြာသွားတာအဲ့တော့ကြာသွားတဲ့လူတွေဒါကတော့ဒါသိမ်းဆည်းရမိတဲ့လက်နက်ခဲတွေဖြစ်ပါတယ်ပေါ့နော်မနေဘူးနော်သိမ်းဆည်းရမိတဲ့လက်နက်တွေအဲ့မဲ့ဒါကတော့ကြာဆုံးသွားတဲ့ဒီတော်လိုင်းရေးသသားတွေဖြစ်တယ်ပေါ့နော်ကျွန်တော်အနည်းကပ်ကြည့်မပြတော့ဘူးနော်ဒီမှာအားလုံးပေါင်းပြီးတစ်ခါလေးပြပေးလိုက်တယ်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့စစ်တွေလေးစိတ်ဘက်တွေနဲ့ပောက်ကွဲမှုဖြစ်တယ်ဒေသတွင်းမီရှုံမှုနဲ့ဖမ်းဆီးမှုဆက်ရှိတယ်အဲ့တော့လေးစိတ်ပောက်ကွဲလို့မြို့ထဲမှာပေါ့နော်လိုက်ပြီးတော့ဖမ်းဆီးတဲ့ဟာဆက်ပြီးတော့ရှိနေတယ်ဆိုတဲ့အကြောင်းကိုပြတာပေါ့နော်စစ်တွေမြို့ပေါ်နေတဲ့အစစ်စစ်တင်းကျပ်ပြီးမြို့နယ်အတွင်းကြေးရွာများနဲ့စစ်တပ်ကနေမည်ဆုံးမမှုရယူကမိရှုခြင်းဒေသခံများကိုဖမ်းဆီးခြင်းတပ်ဖြတ်ခြင်းများပြုလုပ်နေရာယမန်နေ့ကတောကန်ကြေးရွာမှာတပ်ကြီးပိုင်းနှုတ်ပစ်တပ်ခံရပြီးနေ80ခန့်မိလောက်ပြချခဲ့ပါလေတဲ့ဒီပုံထဲကလင်းရတော့နော်မနေ့က KN ကပစ်ချခဲ့တဲ့လင်းရင်မျိုးစားဖြစ်ပါတယ်ပေါ့နော်ခုချိန်ထိတော့ဒီ KN KIA ကနေမှတော့တရားဝင်ပုံတွေတက်လာတာတော့မရှိသေးဘူးနော်ဒါပေမဲ့ဒီသူတို့ခေါင်းဆောင်ကိုအင်တာဗျူးတွေဟာတယ်မှာတော့သူတို့ကပြစ်ချတာတေးချပြီပေါ့နော်ပြစ်ချသွားလဲတေးချပြီအဲ့တော့ဒီပျက်စီးပညာတော့သူတို့ဒီညမနေ့ညပါနော်ရှာနေကြတယ်တော့ကြားတယ်ပေါ့နော်ပုံတွေတက်မလာသေးဘူးတက်လာတဲ့ခါကျရင်လည်းကျွန်တော်သတင်းစိုးနဲ့ပြန်လာခဲ့ပြီပေါ့နော်ဟုတ်ပြီခုနောက်ဆုံးအနေနဲ့ကတော့ဒီဘိုးကြီးနေမျိုးစီရင်ပေါ့နော်မနေ့ညလေရင်ပြစ်ချသွားတဲ့ခါမှာလေရင်ပြစ်ချသွားတဲ့အကြောင်းအရာတွေပြောထားတဲ့ဗီဒီယိုဖိုင်ရယ်သူကဒီစစ်တပ်စစ်တပ်စစ်စခန်းကုန်းရှိမှာပေါ့နော်
စစ်သားတွေကိုမိုင်းနဲ့អော်ပြီးမှဗောနော်အလင်းဝင်ဖို့ရဲဝင်ဆိုတာပြောနေတာဗောနော်အဲ့ပြောနေတဲ့တန်းလန်းတွေကိုသူ့အမြောက်နဲ့အမြောက်နဲ့လားဘာနေလဲမသိဘူးဗောနော်တော့ channel လားဘာနေပြစ်တာလဲမသိဘူးနှစ်ချက်ပြစ်ခံရတာဗောနော်ဒါပေမဲ့မထိခဲ့ဘူးဗောနော်အဲ့တော့သူတက်တိရှိရှိဗောနော်သူတို့ရဲဝင်ဝင်နဲ့ဒီအလင်းဝင်ဖို့စကားပြောတဲ့ဟာကိုကြည့်တဲ့အခါမှာတကယ်ပဲဗောနော်ဘိုးကြီးနေမျိုးစုံအရန်လေးစားတာဖြစ်တယ်ဗောနော်ဟုတ်ပြီကျွန်တော်အဲ့ video file ကိုတော့ကြည့်လိုက်အောင်နော်ตาเราเนเน่โตเลยป่ะเนาะตัวไลท์วินกระเดะอ่ะเนี่ยจังดีป่ะนี่สิงาแล้วพี่อยากวิ่งกว่าพี่แล้วพี่จะตายอ่ะเลยยอมสุดในเมจิกไม่ขึ้นได้ป่ะพี่ทีนี้การลงจาได้เปอร์ชินปีนุเวตีนี่เนี่ยก็มีพิชาการได้ทีนี้ตาเนี่ยประเดลุแต่เค้าก็เปียดีด้วยคือเป็นเราพี่พูดอะไรทีนี้ทําไมมีก็ไม่ออกเป็นพอติดใจป่ะဒီကနေ့ပြကြတဲ့လေရင်က E5 လေရင်ကိုစားထိုးပြီးတော့ခေါင်းနေကိုပြုတ်ကဝင်ထားတဲ့ဒီဖြစ်ပါတယ်ပြုတ်ကဝင်ထားတဲ့ FTC 2000လေဖြစ်ပါတယ်ဒီပြချက်ခံလိုက်ရတော့ pilot ကဒီချက်လုတ်ပြီးတော့ခုံတော့ထွက်ပါတယ်ဒါမှပြုတ်ဆက်ဆိုတာပြည့်စုံဆိုတဲ့အတိုင်းပဲပြုတ်လေရင်ကခုတ်တဲ့ pilot ဟာဒီကြီးမပွင့်မဲနဲ့ခုံလိုက်ပြီးဟောက်ကိုမရဲစော်ထိုးဆင်းလို့ခုတ်ပြဆင်းသွားတော့ဒီတော့ပါလေဒီတော့ပါလေအပွင့်မြောက်ဆရာကိုကောင်းနေလို့ပြောပါဒီကိုဒီစက်တက်နေတဲ့ဒီတက်ဖက်စက်တက်ကဟာတန်ပါလားဗျတန်တုံးနေနော်တန်ကြပြီလားမသိဘူးနော်ဟုတ်ပြီပါဒီနေ့ပြကြခံလိုက်ရတဲ့လေရင်ကြောင်းလေးကျွန်တော်ပြောပြနေတာပါတန်တုံးနေတယ် sorry ဗျခွင့်လို့ကျွန်တော်ဒီမှာအာအမြောက်နဲ့လက်တကန်းနေရာလေးပါကျွန်တော်ရှိတယ်နော်နေခင်းကကျွန်တော်ချက်စင်းနော်မခွန်စစ်စီရေဘုကဘူးဌာနချုပ်စကကခွန်မှာကျွန်တော်သွားပြီးတော့ဝါနေပြီးတော့ဖီယွင်းစကားပြောခဲ့တယ်မခွန်စစ်စီရေဘုကဘူးဌာနချုပ်ဗီဒီယိုဖိုင်လေးကျွန်တော် YouTube တင်ပေးမယ်နော်တင်ပေးနေပါတယ်ညာလဲထမှန်ပြီးတော့နိုင်ငံနေရာနှံ့ကဂျပန်ပစိတရဲ့စစ်စခန်းနေရှိမှာဒါနဲ့ဖွင့်ပြနိုင်တယ်နော်ကျွန်တော်တို့ကွန်မြူနတီလင်းပြောပြပြီးတော့ကျွန်တော်တို့ဒီအားလုံးရဲ့ဒီအချက်ကိုရှင်းပြပေးခဲ့ပါတယ်။အော်ဒီနေ့ပြချခံရတဲ့လေယာဉ်အကြောင်းလေးပါဆိုတော့ပြောတာ A5 လေယာဉ်ရဲ့အစားထိုးဖြစ်ပြုတ်ကထုတ်တဲ့ FTC 2000ဆိုတဲ့လေယာဉ်မျိုးစားဖြစ်ပါတယ်တဲ့ဒီနေ့ပြချခံရတယ်နော်ဒီနေ့မှာပါလာမျိုးမဟုတ်ဘူးပေါ့ပြီးတော့လေယာဉ်မှုကပိုင်လော့ကဒီချက်လုတ်ပြီးတော့ခိုးခွက်တယ်ပေါ့ပြချခံရပြီးတော့ပါဝန်သားကြာကောင်းတာကဒီကြီးမပွင့်တော့ပိုင်လော့ပြည်ပြင်ကိုငရဲစော်ဟိုးစင်းကိုဆင်းပြီးပြပါတယ်ဒီနေ့လည်းဒီကိုဝမ်းမြောက်ကိုယ်ယူကြရလိမ့်ဖြစ်ပြပြပေးပါတယ်ဒီသူကိုနှိမ့်ဆက်တက်ဖြတ်ဖို့ရှင်ဒီလူဒီပိုင်လော့ FTC 2000လီယင်ပိုင်လော့လိုမျိုးပဲဒီကြီးမပွင့်ပဲရှင်လက်လက်ငရဲစင်းရလိမ့်ပဲအစီအပြီးပြပါတယ်ဒီနေ့ကျွန်တော်သွားခဲ့တဲ့ပိုင်လေးလည်းစတိုက်တင်ပြပါမယ်နော်ဒီရံများညံသွားနေရတဲ့ကြောင့်ခက်ခဲလေးတွေရှိတာဒီဆက်သားလို့ပြပါဒီစီပါဟုတ်ပြီနောက်ထပ်ပေါ့နော်ဘိုးရင်းနေမျိုးစံဒီ6ခန်းရှိမှာစစ်သားတွေလက်နဲ့ချဖို့ပေါ့နော်အတန်ချက်ဆက်ကြီးနေပေါ့နော်တကယ်ဟိုရွာအလူတွေလိုပဲပေါ့နော်ဟောပြီးပြောတဲ့ဗီဒီယိုဖိုင်လေးကျွန်တော်တခြားနှောင်းကြည့်အောင်နော်မီးဆက်မောင်းပြီးတော့တန်ချက်ဆက်နဲ့လောက်တာဆိုတော့လေနည်းနည်းတော့စူတယ်ကျွန်တော်ရေရိုးစရာဒီတိုင်းရခံပါတယ်စကကခေါ်မှာတောင်းဝန်ဆောင်နေတဲ့ရာရှိရာခံကျစစ်တီအားလုံးအတင်းနေသားနဲ့ကျွန်တော်ပြောတဲ့စကားလေးကိုအရင်းနဲ့နားထောင်ပေးဖို့ဒီတိုင်းရခံပါတယ်ဘာမင်းလို့ဒီဒီစစ်စစ်လေးနားထောင်ပေးပြီးတဲ့နောက်မှကျွန်တော်တို့ဘုံပြစရာရှိတာကိုဆုံးဖြတ်တုံ့ပြန်မှုကိုရစ်တာရခံပါတယ်အခုကျွန်တော်ကိုယ်တိုင်ကျွန်တော်တို့ ਨੇ right ထောက်ရတော့ဥပမာရှိနေပါတယ်ဒီလိုလဲတောင်းရင်ကတော့လက်ရှိဒီပေါ်နေတဲ့ကျွန်တော်တို့ရဲ့အခက်အခဲတွေဒီကိုဘလို့ရှင်းဆက်လုံးဆောင်သွားပြီလဲဆိုတာကျွန်တော်တို့ရဲ့စီနီယာကျွန်တော်တို့တိုင်းကူကိုရုပ်လာမိုးဆိုတာကျွန်တော်နဲ့တပတ်စီနဲ့တောက်စုပြုစုတဲ့စီနီယာတွေဝိတူလေးဆိုလဲကျွန်တော်တို့စစ်တပ်ကတော့ဘာစီ39ကဆင်းနေဖြစ်တယ်ကျွန်တော်ရဲ့ကျွန်တော်ရဲ့ဘက်ကရှင်းဒီကိုလေးလေးလေးဖြစ်တယ်တော့ကျမရှိတဲ့ရရှိနေနေနဲ့ကျွန်တော်ကိုတိုက်ရိုက်စကားပြောစကားကြီးဆက်သွယ်ခြင်းနဲ့ဆိုရင်
第6ခွန်ချစ်ကိုသကားပြောစေဘိုင်းနေမှာ第6ခွန်ချစ်ကိုမှာလုံးဝနောက်တစ်ခါလည်းပြောလို့ရတယ်ဒါဒါရဲ့ပြောကြည့်ကျွန်တော်နာမည်အွန်လိုင်းရှိပါလို့ခေါ်ပြီးဒါရဲ့ပြောဆိုနိုင်တယ်ဘလို့ပြောလို့ကျွန်တော်ပြောကြည့်နေစကားတွေကိုခဏမားပေါင်ပြေးဖို့ဥပဒေရခဲ့တယ်လက်ရှိကျွန်တော်တို့ရဲ့ခေါင်းဆောင်လို့ဆိုတဲ့ဘူးရဲ့တော်တော်လေးကိုတတိရှိနော်တက်တန်းလို့ဒီကူလိုက်အဲ့60ကျော်ပြီးဖြစ်ပါပြည့်နေတက်ကငင်းကမယူဘူးကျွန်တော်တို့တွေကိုစစ်သက်ကြီးတဲ့ခါမှာတုံ့ပြန်ခွင့်လည်းမပေးတဲ့အာသာရှင်မင်းအွန်လိုင်းရဲ့ပုံစံဟာအခုဆိုရင်ကမ္ဘာနိုင်ငံအလုံးကြီးပါရဲ့စုံချအဖြစ်ပြင်းကိုခံနေရပြီဘယ်လိုဒီဒီရဲ့ခေတ်ပိုင်းမှာဒီလိုမျိုးဖြစ်နေတယ်ဆိုရင်ဒီကရဲရပိုင်းတော်တွေမှာပဲဒါကစားဒီလိုရှိဒီကိုပဲဌာနချုပ်တော့ကင်ကဘုံမှုချုပ်6ရောက်ခုထောင်နဲ့စစ်ကြီးသားစုဒီအား4ရောင်တော်ကျွန်တော်တို့ဒီပြည်ဘက်ကိုပိုလို့တောင်းဝင်လာတာကိုရဲဘော်တို့ပြည်ပြည်ဖြစ်နေတယ်ဟုတ်ပါတယ်ဟုတ်ဇန်နဝါရီ5ရက်နေ့မှာလည်းဒီပိုင်းပြည်နယ်စောတော်မြို့ကတောင်းစီတောင်းဒီဟာတစ်ခုလုံးတရား300ခန့်ကျွန်တော်တို့ဘက်ကိုပူပေါင်းပူကြောင်းလာခဲ့ပြီဖြစ်တယ်တော့ဟောဆောင်ဆောင်ဆိုလို့ပဲဒီပိုင်းထဲမှာအမြင်မှန်ကြည့်လာတဲ့ရရှိရာခံအကျစီးပြေဟာမင်းအွန်လိုင်းရဲ့မှားရသောဆရာစုလူလူတွေကိုအလိုလိုတော်ပါလိုက်ပါလို့ဆောင်ခြင်းဖြင့်ဒီလိုစီပီရဲ့ဘာကတိလည်းပဲတော့ဝင်လာကြမှာလို့နိုင်ငံရဲ့နေရာနှံ့ကနေဒီလူပြာလုံးတိုင်းရင်းသားပြာလုံးရဲ့တင်ကန်သွားပုဂံတွန်းလာတဲ့တက်ရှိကိုခိုင်းနိုင်ရင်မရှိတော့လို့ဥဆိုရင်တပ်ပဌာနချုပ်တွေတိုင်းရင်းဌာနချုပ်တွေမှာတောက်လက်တရားနဲ့ဥယျာဉ်စီတွေ၃ဆွဲပြီးတော့ခင်ဗျားတို့စိတ်တွေချော့ချမ်းနေရဆိုတာကျွန်တော်တို့အနီးကဆောင်ကြည့်မှုတွေကအရှိရတယ်ဒီကရဲမနေရဆိုရင်လည်းခင်ဗျားတို့တိုင်းရင်းထဲမှာကျွန်တော်တို့ဒီဘက်ကိုပူကြောင်းနေတဲ့တကယ်စစ်သားကောင်စစ်တပ်ရှိတဲ့ရဲဘော်တွေနဲ့လက်နက်ချင်းအားလုံးကိုပြစ်တက်မှာပဲကွာလက်နက်ဘယ်တော့မှမချဘူးအရေးတော်ပုံကြီးပြည့်ပြီးလုပ်ရမယ်ဆိုပြီးချင်းချောင်းခေောက်တဲ့ရရှိတွေသကားများနေတာကိုလည်းကျွန်တော်ကိုယ်တိုင်အားကကြားသိခဲ့ရပြီဖြစ်တယ်အဲ့တော့ဒီနေရာတို့တွေကိုလိုမျိုးဒီလူတရားလုံးကိုအားခံပြန်ဆန်ပြီးတော့ရတဲ့နေရာကဂျကုတ်ကဲနောက်ဆုံးနေတဲ့အထိပုဂံသွားခြင်းအားဖြင့်ခင်ဗျားတို့ကိုခင်ဗျားတို့စစ်သားတော်ပြောခဲ့လို့ရဲ့ကိုလောက်ပြေလို့စက်ပြတ်သားလုံးကြည့်နိုင်ပါရဲ့လားခင်ဗျားတို့ဆိုနေတဲ့သစ္စာမှာအားလုံးဒီနိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့သစ္စာကိုတောင်းပြီးယုံနေပါမယ်လို့ပဲခင်ဗျားတို့နေ့စဉ်ဆိုတာဖြစ်တယ်အားလုံးဒီမင်းအွန်လိုင်းနဲ့ကုသသမီးစုဒီလူမနာကိုဖို့ရှင်ရဟုတ်တယ်နော်အားလုံးအသက်တွေကိုပေးရပါမည်လို့ဆိုနေတာမဟုတ်ပါဘူးအားလုံးလို့ခင်ဗျားတို့ကိုလုံးရတဲ့အလို့ဟာမင်းအွန်လိုင်းဆိုးဝင်းနဲ့သူ့ရဲ့စေဘောကြောင့်ဒီသားတို့ဒိုင်းဒီဘာနာဒေါ်လာဘီလီယံချီခိုးခွင့်ရဖို့ကျွန်တော်တို့ရဲ့အသက်တွေကိုပေးနေရတဲ့ကျွန်တော်တို့သားသမီးတွေကိုပါတဆိုးအဖမေသားတွေပြောကျွန်တော်တို့တိုးမို့ခံရတဲ့ကျွန်တော်တို့ပြည်တော်ဒီကံတော်မှာသက်ဆူဆူခြင်းမပေးဘူးမယောနိုင်ရဲ့သားရဲ့ဒီသင်္ဆေလာတာတွေသက်ဆူဆူခြင်းလာတာတွေကိုခင်းချုပ်ထားတဲ့အမကလည်းပါတဆိုးမိပါမယ်သားသမီးတော်သိမ့်ချီမကပေါ်ပေါက်ခဲ့ပြီဖြစ်တယ်ဒီတိုင်းဆင်းဆက်တော့ကျွန်တော်တို့လက်ကျန်ငယ်ငယ်သောစစ်ပီရာရှိတွေအားလုံးပြန်ဆုံးတဲ့တင်တွေကိုပို့ပြီးမင်းအွန်လိုင်းနဲ့တရားစီဟာရုရှားကမဟုတ်အခြားနိုင်ငံတွေကမပြေဘူးဒီရင်စစ်တဲ့စစ်သားတွေဆိုတာကျွန်တော်တို့ထောက်လိုင်းတူတာဟုတ်တယ်အဲ့မင်းအွန်လိုင်းဒီရင်နဲ့ထွက်ပြေးပါပြီဆိုတော့ခင်ဗျားတို့ဘလို့ဆက်ပြီးဘသူရဲ့ comment ဘသူရဲ့ control နဲ့ဘသူမိန်ကိုတားခံပြီးတော့ပါဆက်လုပ်ကြပါလေအဲ့တော့မကြခင်မှာကျွန်တော်တို့ပြည်သူပြည်လုံးရဲ့ကျွန်တော်တို့ပြည်သူပြည်လုံးရဲ့တော့ခင်ဗျားတို့တို့ဝေးဆွေးလိုက်လိုက်ပါကျိုးဆူနေတဲ့အတွက်ဘယ်ပြောင်းလာတဲ့စစ်ပြည်ရာရှိတဲ့ကြောင့်များသောဟာအခုဆိုရင်ကျွန်တော်နဲ့အတူပျော့ပျော့ရှင်ရှင်ငင်းငင်းချမ်းချမ်းရှိနေပြီဖြစ်တယ်ကျွန်တော်တို့စစ်ရာရှိဟောပြောက်ကိုလုံကြည်စွာနဲ့တိုင်းရင်းသားတွေသူတို့ပြုပြင်ပြီးဂျာကာလာဟုတ်ချိုရင်ကောင်းစီအင်းကြီးစီကကျွန်တော်တို့ဘယ်ပြောင်းရင်အစီအမံဒီမှာအထွေထွေကော်မတီရဲ့ညချာရေးမှုဖြစ်ပြီးဝင်ခါပြီးတော့ဗက်ပြောင်းလာတဲ့စစ်ပညာရှိတွေကိုရင်းရွှေတွေစိုးစိုးနေရာချခါဖို့အဆောက်အဦတွေရိတ်ပါတယ်ဒီသားစုလိုက်ဓာနေရတဲ့ခင်ဗျားတို့သားသမီးတွေပညာရေးကျမ်းမာရေးတွေဆော့ဆော့နဲ့စီစီနေအားလုံးပြင်ဆင်ထားပြီးဖြစ်တယ်ပြီးတော့ဆက်ပြောချင်တာကဂရင်းနီဒီဆိုရရဲ့ဝါရိုင်းတွေမှာဗက်ပြောင်းလာသူစစ်ပညာရှိမျိုးတွေမဆိုလုံးဝအသက်ရှင်ခွင့်ပေးမယ်ဆိုတဲ့အာမခံချက်ပါတယ်ဒီလိုပို့ပြီးတော့ကျွန်တော်တို့အနာဂတ်အတွက်စိတ်ကြင်စရာဖြစ်တာကရင်းနှီးချင်းဆိုရဟာဖက်ပြောင်းလာတဲ့ရရှိရခံအတွက်စစ်တီတီထဲမှာဘုံကျစားကြရ
တို့ကစိုးပွားခြင်းမရှိဘူးဆေးရဆွေးမှုကိုအလိုလိုလိုပါကျင့်သုံးခြင်းမရှိဘဲနဲ့အထက်အမိတ်ရမနာခံရင်အသက်ဘေးအန္တရာယ်ရှိနိုင်လို့လိုက်လုံးပေးရတယ်ဆိုတော့စစ်တီတွေအတွက်ပြည်လို့နားလည်ဖို့တစုံပြားထားပြီးတော့ကျွန်တော်တို့ကြောင်းနဲ့စစ်တီလာနဲ့ကျွန်တော်တို့ကြောင်းနဲ့စစ်တီလာနဲ့ကျွန်တော်တို့အနာဂတ်မှာမတားမြစ်မှာဖွဲ့စည်းတော့မယ်ဖဲတွေပြောင်းစုတက်မလို့အမရှင်ရဲ့ဖဲတွေအာမီမှာလက်ရှိအဆင့်ရာထူးတိုင်းတစ်လက်ပြည်ပြောင်းဆန်းဆောင်ခွင့်ရဖို့ကျွန်တော်ကိုယ်တိုင်အာမခံပြီးဆောင်ရွက်စီစဉ်ပေးတော့ပါဖြစ်တယ်။ဒါကြောင့်မတို့ပဲကြောင်းလိုက်ရင်မတို့တာဂက်မြဲတော့မှာလား။မတို့ကစစ်ပဲတိုက်တဲ့ကောင်။မတို့စစ်ပဲတိုက်တဲ့လူကိုသူတို့ပဲရောက်သွားတယ်။မတို့လုံးမစားတဲ့ရင်တာဂက်ကျောက်သွားနိုင်တာမပူပါနဲ့။ကျွန်တော်တို့စစ်ရရှိတဲ့ကိုယ်တိုင်စစ်တီတွေကိုယ်တိုင်ပါဝင်ပူးပေါင်းပြီးတော့တော်လိုင်းသက်အင်းသက်တွေနဲ့ပြီးမတားပြင်းမှာရောက်ပြီးစိုးမိုးတဲ့နိုင်ငံတော်တွေဖြစ်ပေါ်လာဖို့ကျန်းမာရေးစနစ်ကလုံးဝကွယ်ကြောက်ပြီးတော့ဘုံတိတ်ခါရှိတဲ့စစ်တပ်တွေဖြစ်ပေါ်လာဖို့ပရိုဖက်ရှင်နယ်စာနဲ့အကဲစင်တဲ့ညာဝဲကားပဲစောင့်ရှောက်နေနေနိုင်လားရှိတဲ့စစ်တင်ကြရှိကောင်းတဲ့အဖြစ်ဒီလိုပြလို့ဒေသကြီးတွေတက်မလို့ဒီကဖြစ်ပေါ်လာဖို့ကျွန်တော်တို့စူးစမ်းသွားတဲ့စီစဉ်မှာခင်ဗျားတို့လိုအခုစူးပေါင်းပြီးကြောင်းလာတဲ့စီစဉ်ရရှိနေကြတယ်ဆက်လက်ဆန်းဆောင်ပြရဖို့ကျွန်တော်တို့စူးစမ်းအားမတ်ခံပြီးပါပါဘူးအားကြောင့်မလို့အခုကျွန်တော်ပြောကြားနေတဲ့စီစဉ်မှာပဲဘယ်ပြောင်းနေလဲရရှိတဲ့ချိန်မနှောင်းခင်လေးစစ်တီတွေရှိရင်ကျွန်တော်တို့ကိုသက်သွေး channel ကနေလမ်းခေါ်လိုက်ပါလမ်းခေါ်ပြီးတော့ကျွန်တော်တို့ကိုအကြောင်းပြန်ပေးပါကျွန်တော်တို့ပူပေါင်းပြောင်းလာတယ်တစ်နှစ်ကိုလက်ပေါ်ပြောက်ပြီးထွက်ခွာလာတဲ့ဒီစီစစ်တီရရှိလို့ဆိုကျွန်တော်တို့ဒီလူပတ်တော်သားစီလက်ခံပြီးတော့ကိုယ်စောနှုတ်ဆက်သွားပါဖြစ်တယ်အားကြောင့်မလို့ခုနမနဲ့ပြီးတော့ဆက်ပြီးတော့ကျွန်တော်တို့ဆက်တော့ကိုးစားရလို့ပြပါပါတယ်သတို့ရေးစတဲ့အပြီးတော့တော့ကိုတိုင်းရိုက်စကားပြောနိုင်တယ်အဲလက်ရှိသတ်တော်ကဘူးဖြစ်စေတိုင်းရင်းမှုဖြစ်စေကဖြစ်စေကျွန်တော်ကိုသူချင်းစကားပြောနေတယ်ဆိုရင်များနဲ့ပြောတဲ့စာလိုက်300กว่าကိုသိလာခြင်းပါကျွန်တော်ဝင်လာခဲ့ပါသတို့ရေးစကားကြီးပြောတွေ့ဖို့ပြောပါကျွန်တော်ကိုယ်တိုင်းဘာလက်နက်မှမပါဘဲကျွန်တော်တို့လည်းဘာစကားပြောလို့ရပါတယ်အားလုံးလည်းကျွန်တော်ဒီတိုင်းပြည်အတွက်ဒီလူအတွက်နိုင်ငံအားလုံးအတွက်လုပ်ဖို့ရည်ရွယ်ချက်ပါတယ်ကျွန်တော်တို့ဒီဒီဝင်လိုက်တဲ့ဒီကောင်းသားကိုလုပ်နေတဲ့လက်နက်ကိုင်ကြီးဖြစ်တယ်။လုံးဝတသိရှိရဲ့နော်။ဒီဝင်လိုက်တဲ့ဒီမားစီဘိုက်ကောလက်နက်ကိုင်ဘွားကနေဒီ2ကိုခေတ်သာခွဲတဲ့စစ်သားဖြစ်အောင်ဖန်ဆောင်နေတဲ့ဒီအတွက်ဒီကိုချေအောင်တွင်းလိုက်တယ်။ဒီတော့ဘယ်ကိုပြောဖို့ရလဲကျွန်တော်တို့အားလုံးဟာလက်ရှိခွင့်ကျင်းနေရမှာဖြစ်သလိုကျွန်တော်တို့ရှိတဲ့သားသမီးတွေနဲ့ပြောပြောရှင်းရှင်းငင်းငင်းချမ်းချမ်းဆက်လက်ဖြေသွားနိုင်ခင်ရမှာဖြစ်တယ်။ဒါကြောင့်အခုကျွန်တော်ဖွင့်ထားတဲ့ဆက်သွေး channel မှာဒီချောဘုံဘုံဘုံတုံညပြန်ပြောပါမယ်16770ဒီချောဘုံဘုံဘုံတုံညဆက်သွေး channel ကနေ online ကိုစကားပြောတင်နေလို့ခေါ်လိုက်ပါကျွန်တော်ရှိနေပါတယ်ပြန်လို့ ਨੇ like 900ပွားမှာကျွန်တော်ရှိနေပါတယ်ကျွန်တော်ကိုယ်တိုင်ကျွန်တော်တို့ဒီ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 နေသာသာကျိုးဆိုးပါတယ်ကဲစကားပြောတင်ပြီးတော့ပါဆက်သွေးဆိုတဲ့ဒီဒီစစ်တဲ့ကြောင်းဝင်ပါပါကျွန်တော်တို့ဒီတမန်ငယ်တွေသားတွေဒီပို့တော်တို့တွေကျွန်တော်တို့အားလုံးဟာတိုင်းပြည်ကိုပျက်စီးနေလို့တဲ့စိတ်ရှိကြတဲ့ဘောကူးဆိုတာယုံကြည်တယ်။ကျွန်တော်တို့မေအွန်လိုင်းလုပ်နေတဲ့လူရဟာတိုင်းပြည်ကိုပျက်စီးနေတာဖြစ်တယ်။ကျွန်တော်တို့လုပ်နေတဲ့တော်လိုင်းဟာတိုင်းပြည်ကိုကောင်းစားဖို့ကြိုးစားနေတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့လေးစားစွာတွေးခွင်းစွာကြိုးဆိုနေတဲ့ချိန်မှာပူးပေါင်းပေးကြဖို့လေးစားစွာပြင်လာရဲ့ခံရတယ်။ခုလိုလည်းနိုင်ကြီးနဲ့ပြစ်ခတ်ပြီးကျွန်တော်ကိုပြစ်ခတ်တတ်ကြလို့ကျွန်တော်တို့ထိခိုက်သွားခဲ့ရင်လည်းခင်ဗျားတို့အနာဂတ်ကိုကျေးဇူးခုနအတန်းလက်နဲ့ချင်းနဲ့ပြက်လိုက်တာထင်တယ်နော်။အော်တော်တော်လေးကိုစိုးတာပါလား။ဘူးကြီးနေလို့စတော်တော်တတိရှိရမနော်။ပြုဖို့ကြိုးစားနေတဲ့သူကိုခင်ဗျားတို့တတ်ချက်ဖို့လုံဆောင်တာပဲဖြစ်ပါလိမ့်မယ်။အဲတော့ဒါကကခုံကစစ်တီရရှိတွေကျွန်တော်ဆက်သွယ် channel ဖွင့်လာပါတယ်။ချင်းမြေဝင်ခေါ်ပါခင်ဗျားတို့နဲ့ guide ခဏရသွားမှာကျွန်တော်ရှိပါတယ်။တော်လိုင်းကတည်းအားလုံးကခင်ဗျားတို့ကို wifi ပေးဆိုတာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်ထဲမှာကျွန်တော်တို့လူတွေကိုတတ်ဖြတ်ဖို့တော်လိုင်းလုပ်ရအောင်ဘူး။စနစ်ကိုတိုက်ဖြတ်ဖို့ကျွန်တော်တို့ကြိုးစားနေတာဖြစ်တယ်။ခင်ဗျားတို့ပါဝင်လည်းပတ်ထမ်းဆောင်နေတဲ့ဒီ online ရဲ့စိုးပွန်းရုပ်မှာရက်ဆက်ရိုင်းဆိုင်တဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ကိုတုတ်တင်ဖို့ဖယ်ရှားဖို့ကြိုးစားနေကြတာဖြစ်တယ်။ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်မြမအမီကပွဲပြောက်သွားတဲ့နေ့ကျန်းကိုယ်တိုင်ပါဝင်ထမ်းဆောင်ခြင်းမရှိတော့ဘဲနဲ့ဒီသူဘက်ကိုကူးပြောင်းလာတဲ့နေ့ဟာပြောင်းစုကြီးငိမ့်ချတဲ့နေ့ဖြစ်သလိုခင်ဗျားတို့တွေလည်းအိမ်မထမ်းမှာမျောလိုက်ခဲ့ဘူးနဲ့ပန်းတော်နေတဲ့ပြည်သူအကျုံးတွေကျူးစွန်ခံရတဲ့ဒီစစ်သားဖြစ်ပြန်လည်ရရှိတဲ့နေ့လည်းဖြစ်ပါလိမ့်မယ်။အဲစစ်သားမဆိုရ
ခြေတန်းပြန်ပြန်နောက်တန်းကိုဝင်ဝင်ပြည်သူပြည်လုံးရဲ့ပန်းကုန်းနဲ့ဘုံပြုတ်တဲ့လက်ဆောင်တွေနဲ့ချင်းမြကျိုးစိုးတာကိုလက်ခံကျိုးစိုးခြင်းကိုခံယူခြင်းနဲ့စစ်သားတွေကြီးပဲဖြစ်တယ်အခုကခမည်းတော်ပြည်သူပြည်လုံးရဲ့စက်ကြီးကြီးစံတော်လန်ညင်းကိုခံနေရတဲ့မိအောင်လာရဲ့လက်နက်ကင်ဖြစ်သွားကြတယ်အဲ့တော့ပြည်သူစစ်သားဖြစ်ပြည်သူပြည်လုံးကပန်းကုန်းစွတ်ကျိုးစိုးတာကိုခံကျင်သလားရယူကျင်သလားဒီလိုနဲ့ဥပမာအခုကျွန်တော်ကိုယ်တိုင်ပြောနေတယ်စရကတော့အမရှင်39အောင်ပြတဲ့ကွယ်တဲ့သူရှိတာစဉ်းလာတဲ့ကြီးနှစ်ကိုလေးလေးလေးပြန်ရွေးစီမံပြောက်ကိုယ်တိုင်လွင်လွင်ထွေထွေနေနေသားသားနဲ့ဒါပြောနေတယ်။ဒုံကြည်လာနဲ့ကျွန်တော်တို့ဘက်ကိုလာရောက်ဆက်တော့ပါစီမပြေဘူးကျွန်တော်တို့ပြောနေတာလည်းဒါကလေးဖြစ်လာနိုင်လို့ဆိုလဲတော်ပါလေ။ညာဆုံးသွားပါအခု channel မှာတော့ဟုတ်တယ်။တော့ကျွန်တော်တို့ကိုဒီကိုမတော်မဆိုင်တဲ့ကျိုးစိုးအဲ့ခံဖို့အချိန်လေးရှိနေပါလေ။ဖတ်ပြောပါမယ်ဆက်သွယ် channel မှာ TikTok go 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 တို့ညကနေ TikTok TikTok go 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 တို့ညဆက်သွယ် channel ကနေ online ကိုသတိပြောမယ်လို့ခေါ်လိုက်ပါကျွန်တော်စောင့်နေပါမယ်ကျွန်တော်တို့နဲ့ guide ခဏရွာကဒေါ်လိုင်းတော့ခွဲအားလုံးနဲ့ wifi ပတ်ပြီးတော့ကျွန်တော်တို့စောင့်နေပါတယ်ကြိုးစိုးဖို့ဖြစ်တယ်ကျွန်တော်တို့ကိုနှောက်ရှက်ဖို့နှိမ်နှင်းဖို့မဟုတ်ဘူးကြိုးစိုးဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့နဲ့ပူးပေါင်းညီနေစစ်ပြီးလေလက်နက်ကိုဂေါမော်တင်ပြီးတော့ကျွန်တော်တို့ရှိဖို့လက်နက်ကိုဂေါမော်တင်ပြီးတော့အားမပြူလာပါနဲ့ကျွန်တော်တို့ရဲ့အိယာသားပြာဒေးပြာဒေးကူပြာကျွန်တော်တို့သားသမီးတွေရဲ့ပညာရေးတဲ့ပညာစရာအားလုံးကျွန်တော်တောင်းပန်ပေးမယ်ကျွန်တော်တို့လက်နက်ကိုပဲယူပြီးဂေါမော်တင်ပြီးထားလာခဲ့ပါကျွန်တော်နဲ့အတူပြည်သူစစ်သားတွေချင်းပြည်သူရဲ့ကျိုးစိုးခြင်းကိုလေးစားစွာနဲ့ဆက်လက်ဆင်ယူသွားဖို့စိတ်ခွာပါတယ်အားလုံးလေးစားပါတယ်ရေတော်တို့ရန်ကုန်တုံးတက်ဆုံးဖြတ်ဖို့ခြေဒီနေ့ပြည့်ပြေးသားပါမယ်ကျွန်တော်ခင်ဗျားတို့ပတ်လည်မှာရှိနေပါလိမ့်မယ်ခင်ဗျားတို့ကျွန်တော်ပြောတာကိုလက်ခံစဉ်းစားရဆိုရင်ဒီညလက်နဲ့ကြည်နေတဲ့ရန်သွန်းတိုက်ခတ်ပြီးတော့မြို့ကိုပြည့်စုံအောင်လုပ်တဲ့တို့ရဲ့မြို့ကိုပြည့်အောင်ကျေးဇူးပြုပြီးတော့စင်ကြင်ပေးဖို့ဖြစ်လာရဲ့ခံပါတယ်ချိန်မြဲတွေးကြည့်နေဆိုရင်ကျွန်တော်ကိုဆက်သွယ်ချင်ရင်ခေါ်လိုက်ပါကျွန်တော်လာခဲ့ပါမယ်ဆက်သွယ်ချင်ရင်ကိုစိတ်မချဘူးလားရပါတယ်ဒီနည်းကအတန်ကြားတဲ့နေရာကိုခင်ဗျားရဲဘော်တို့လွတ်လိုက်ကျွန်တော်ကိုယ်တိုင်ဓာတ်ပြပြီးတော့တကားပြောပြပါမယ်အာဘွေးဒါတော့နည်းနည်းအနေများရနော်ဘွေးနေမျိုးစက်တော်တော်လေးကိုတက်သိရှိရနော်ဒါပေမဲ့လည်းနည်းတော့အနေများရနော်ဘွေးကြီးဘွေးကြီးဟိုလေးသားတော်နဲ့စိုင်းခမာလေး336ခမာရဲ့336တင်းမှုဒီတင်းမှုဘာမျိုးတခွမှုရာကြီးရာကန်အချက်စစ်တီများဟိုလေးသားတော်နဲ့စစ်တိုင်းခမာလေးဘွေးကြီးတို့ဘွေးကြီးတို့ဖြစ်ရှင်တဲ့ဤသူစစ်သားတွေအစ်စ်ဖြစ်ဖို့ကိုတို့ဆက်ကြိုးစားပေးမယ်ခုမင်းအွန်လိုင်းရဲ့အကြောင်းပြမှာနိုင်ငံတကာရာဇဝတ်ခုံရုံးကနေစစ်ရာဇဝတ်ကောအေရခံဖြစ်ကြီးညာပြီးတော့စစ်သားဘဝကနေအာဝန်လိုက်ထုတ်တော့မယ်ကျွန်တော်မိတ်ပေးနေတဲ့အခွင့်ဥစ္စာတို့လို့ဒီကိုဒီအတင်းသတ်မှတ်ထားတဲ့စတန်းလို့တော့မင်းအွန်လိုင်းဟာအကြောင်းပြမှာစစ်ရာဇဝတ်ကောဖြစ်နိုင်ငံတကာဖမ်းဆီးမိတ်နဲ့ဖမ်းခံရတော့မှာဖြစ်တယ်အကြောင်းသူအမိန်ကိုမတရားတဲ့လုပ်ရတဲ့ကိုကျူးလွန်နေတဲ့ရက်ဆက်ရိုင်းဆိုင်လာတဲ့ပြည်သူတားနဲ့ချီပြီးတော့အိုမဲအိမ်တွေဖြစ်ခဲ့တဲ့ပြည်သူပေါင်းသိမ့်နဲ့ချီပြီးတပ်ပြခဲ့တဲ့ဒီသသမားရဲ့အမိန်ကိုဒီလိုဘာကြောင့်ဆက်နာခံပါလဲတို့တွေအခုပြီးဆောင်မဲ့အနာဂတ်ပြည်တော်သောနိုင်ငံတော်တွေအတွက်ဖက်ဒရယ်ပရော်ဖက်ရှင်နယ်အာမေတွေအတွက်ဆက်လက်ပါဝင်ဖမ်းရဖို့ဝန်လန်းရှိနေတဲ့မှာပူးပေါင်းကူးပေါင်းလာခဲ့ဖို့ရေးသားစွာပြစ်တာရက်ခံပါလေအိုက်ကာဒိုစကနေစောင်းနေပါလေကိုကြီးတို့ကျွန်တော်လည်းနေချင်းနဲ့ပြန်လာလို့လည်းလည်းနေချင်းနဲ့ထပ်ပြစ်တာများပြောရင်းသားနဲ့ဒါဘူးမင်းတို့လားမပြောနေတယ်တန်ချာမှာမင်းတို့အခုစနေချင်းချက်ပြစ်လိုက်ရဲ့ဟိုခြေတလမ်းမဆုပ်ဘူးတန်ချီတမြင်မတုံလို့ဘူးဘာကြောင့်လဲစစ်တပ်ကတော့ဟာတီးပေးလိုက်တဲ့ Never surrender ဆိုတဲ့စိတ်ဓာတ်ဟာဖက်စီမြေခွေမြေအောင်လံကျွတ်အသက်ဆုံးလုံးပါမယ်လို့တစ္ဆာဆိုတယ်မဟုတ်ဘူးကြည့်သူတွေအတွက်သဘေကားခွဲပါမယ်ဘုန်းကြီးညွှန်တတိရှိတာဗျာတောင်းတရားရဲ့ဒုတိယချက်ပြို့မေသာစရဏဆိုတဲ့စိတ်ကိုသင်ပေးလိုက်တာပါဖြစ်တယ်အဲ့တော့ငါတို့ကဘယ်တော့မှလည်းလည်းမချဘူးဒီတည်းနဲ့မြေအွန်လိုင်းနဲ့သားသမီးတွေကိုလို့စီပွားအတွက်ဆိုရင်မင်းတို့ရရှိတယ်ဖြစ်ပြီးသင်္ကြန်တော်ဗျာရဲပါရာရောက်နေပါလိမ့်မယ်ဘကုန်ကြီးတို့သာသမီးဆက်ကတိဆက်တယ်နိုင်တယ်သူကိုယ်တိုင်စကားပြောချင်တယ်ဆိုလည်းထောက်လာကြပါကိုယ်တကဘာမှပြန်မှုမပြုဘူးလို့ကိုအတက်နဲ့ရှင်းအာနာခံနေပါလေကိုကြီးတို့ဆက်သွယ်ဆက်ကနေစောင့်နေပါမယ်အားလုံးကိုရေးသားပါရဲ့ဘောဒီသူကိုသစ္စာစောင့်ကြည့်ပါမယ်လို့ရင်းစီသစ္စာဆူထားတဲ့သစ္စာရင်းချင်းဂုံတိတဲ့လူတွေသိကြပါသေးတယ်ရေးသားပါရဲ့ဘောကျိုးကျိုးရပါမယ်ရေးဘော
ဗီဒီယိုတော့ဒီလောက်ပါပဲเนาะတကယ်ပဲเนาะရင်ထိတ်တဲဖို့ဆရာကောင်းတယ်เนาะသူစီးရီးတာတော့တယ်သူအမြောင်နဲ့တစ်ချက်ပြလိုက်တယ်ဂျားထဲမှာအဲ့တော့ဟောဘလောက်ဘလိုမျိုးဖြစ်ဆက်ဖြစ်မလဲတော့မသိဘူးเนาะဘိုးကြီးနေမျိုးစီတက်တည်ရှိတာတော့ကျွန်တော်တို့လေးစားစားပြီးပေါ့เนาะဒီလိုမျိုးနေရာမှာဒီလိုပြောပြီးတော့ဒီလောက်အမြောင်နဲ့ပြတာတော့မှဒီလိုအတန်တစ်ချက်မတုံမင်းနဲ့သူပြောနိုင်တယ်တက်တည်ရှိတယ်ဆိုတာတော်ရုံတိုင်အောင်တော့မလွယ်ဘူးเนาะ Okay ဒါလေးကတော့ဘိုးကြီးနေမျိုးစီရဲ့ဒီဗီဒီယိုလေးပဲဖြစ်ပါတယ်ပေါ့เนาะโอเคဒါဒီနေ့ဗီဒီယိုကဒီလောက်ပါပဲเนาะနောက်ဗီဒီယိုကြမှာကျွန်တော်ပြန်တွေ့ကြတာပေါ့